မြန်မာတပ်မတော်နဲ့နာဂအမျိုးသားဆိုရှယ်လစ်ကောင်စီ MI NSCN AM တို့ကြားအပြစ်ခတ်ရစရေးလက်မှတ်ရေးထိုးဖို့ပြင်ဆင်နေတာကိုကန့်ကွက်ကြောင်းနာဂအမျိုးသားဆိုရှယ်လစ်ကောင်စီရုံအောင် NSCN WA အဖွဲ့ကစက်တင်ဘာ28ရက်မှာထုတ်ပြန်ခဲ့ပါတယ်။ဆွေးနွေးပွဲနှစ်ဖက်ကြားဘယ်သဘောတူညီချက်တွေရရှိတာဖြစ်ပါစေအဲ့ဒီသဘောတူညီချက်တွေဟာနာဂလူမျိုးတွေရဲ့နိုင်ငံရေးယက်တိချက်နဲ့ယုံကြည်ခံယူချက်တွေကိုထင်ဟမှာမဟုတ်တလို့ကိုစားပြုမှုလည်းရှိမှာမဟုတ်ကြောင်းရရှိမဲ့သဘောတူညီချက်ဒီမှာအဲ့ဒီဆွေးနွေးပတ်နှစ်ဖက်နဲ့တာတက်ဆိုင်မှာဖြစ်ကြောင်း NSCN WA ကထုတ်ပြန်ခဲ့ပါတယ်။၎င်းက NSCN GBIN တဖွဲ့တည်းသာနာဂလူမျိုးတွေရဲ့ဆန္ဒသဘောထားကိုထင်ဟပြီးသူတို့ရဲ့နိုင်ငံရေးယုံကြည်ခံယူချက်ကိုကိုးစားပြုသည်ထုတ်ပေကန်အဖွဲ့ကိုအတိအမှတ်ပြုခြင်းနဲ့တရားဝင်မှုရှိစရာရောက်တဲ့မြန်မာအာဏာပိုင်တွေရဲ့အဲ့ဒီအဖွဲ့နဲ့ဆက်ဆံရေးပြုလုပ်မှုကို၄နှစ်စွာမေးခွန်းထုတ်လို့သည်ဟုပြောပါတယ်။အဲ့ဒီနောက်အဲ့ဒီလှုပ်ဆောင်ချက်မှာအရှိနာကလူမျိုးတွေရဲ့တည်ငြိမ်အေးချမ်းမှုနဲ့စီးလုံးညီညွတ်မှုအတွက်ကြီးမားတဲ့ချင်းချောက်မှုတည်ရဖြစ်စေကြောင်းအဲ့ဒီအဖွဲ့ရဲ့ယူရချက်မှာဒေတာနီပြည်သူလူထုကိုလိမ့်လဲလဲပြပြီးပြည်သူတွေရဲ့အတန်မူဝမ်းကြောင်းကိုဓမြတိုက်လူယူဖြည့်ဆည်းဖို့သာဖြစ်ကြောင်း NSCN WA ကထုတ်ပြန်ခဲ့ပါတယ်။အလားတူမြန်မာအာဏာပိုင်တွေအနေနဲ့အဲ့ဒီအဖွဲ့ NSCN AM ကိုအတုံးချပြီးအရှိနာကဒေတာမှာနိုင်ငံရေးနဲ့လုံခြုံရေးဝန်ကျင်ကိုနှောက်ယှက်ပြပြဖို့မလှုပ်ဆောင်တင်ကြောင်းမြန်မာအနေနဲ့အိန္ဒိယရဲ့သွေးခွဲအုပ်ချုပ်ရေးနီးပြည်ပါကိုကူးယူကျင့်သုံးမယ်ဆိုရင်ကြီးမားတဲ့မာရင်မှုဖြစ်ပေလိမ့်မယ်လို့ NSCN WA အဖွဲ့ကထုတ်ပြန်ကြေညာခဲ့ပါတယ်။မြန်မာတပ်မတော်နဲ့ NSCN AM အဖွဲ့တို့ခန်းနီးမြို့မှာ2024ခုနှစ်ဇန်နဝါရီ26ရက်နေ့ကတကြိမ်ဖေဖော်ဝါရီ5ရက်နေ့ကတကြိမ်အပြစ်ခတ်ရစဲရေးနဲ့နာဂဒေတာလုံခြုံရေးပူးပေါင်းဆောင်ရွက်ဖို့ဆွေးနွေးခဲ့ပါတယ်။အဲ့ဒီနောက်ပြီးခဲ့တဲ့တစ်ပတ်ကမုံရွာမြို့မှာမြန်မာတပ်မတော်နဲ့ NSCN AM အဖွဲ့တို့တွေ့ဆုံဆွေးနွေးခဲ့ပြီးလာမယ့်တစ်ပတ်အတွင်းမှာခန်းနီးမြို့မှာစတုထအကြိမ်တွေ့ဆုံဆွေးနွေးခဲ့ကြမယ်လို့သိရပါတယ်။နာဂအမျိုးသားဆိုရှယ်လစ်ကောင်စီ NSCN ကို1980ခုနှစ်ကဖွဲ့စည်းခဲ့ပေမဲ့ခေါင်းဆောင်တွေကြားသဘောထားတွေကွဲလွဲပြီး1989ခုနှစ်မှာဥကပလန်ဦးဆောင်တဲ့အဖွဲ့က NSCN K အဖြစ်မြန်မာပြည်ဘက်မှာအခြေချလှုပ်ရှားခဲ့ပြီး Viva နဲ့ Isaac Shi ချီစုဦးဆောင်တဲ့အဖွဲ့က NSCN IN အဖြစ်အိန္ဒိယဘက်မှာနေကလှုပ်ရှားခဲ့ကြပါတယ်။အဲဒီနောက်ဥကပလန်ဟာ2019ခုနှစ်မှာကွယ်လွန်သွားတဲ့နောက်ဒုက္ခရဥက္ကဋ္ဌကို2018ခုနှစ်ဩဂတ်လမှာ NSCN K ဥက္ကဋ္ဌအဖြစ်တင်မြောက်ခဲ့ပေမဲ့အဲ့ဒီဩဂတ်18ရက်နေ့မှာပြန်လည်ဖြုတ်ချပြီးဥယုံအောင်ကို NSCN K ဥက္ကဋ္ဌအဖြစ်တင်မြောက်ခဲ့ပါတယ်။ဥက္ကဋ္ဌကဥက္ကဋ္ဌရာထူးကဖြုတ်ချခံခဲ့ရတဲ့နောက်အိန္ဒိယဘက်ကသူ့ရဲ့တပ်ဖွဲ့ဝင်အနေငယ်နဲ့ထွက်သွားပြီး2020ခုနှစ်မှာအိန္ဒိယနဲ့ငြိမ်းချမ်းရေးယူခဲ့ပါတယ်။အဲ့ဒီနောက်ဒူစီအူစီကျောက်ဒူဘိုကျောက်ကြီးနီကီဆူမီဝင်ကြီးစတာဆွမ်စီအူစီကျောက်ဒူဘိုကျောက်ကြီးညန်လန်တို့ကိုလည်းဥယုံအောင်က2020ခုနှစ်ဇူလိုင်29ရက်နေ့မှာ NSCN KY ရဲ့အဖွဲ့ကနေထုတ်ပယ်လိုက်ပြီးနီကီဆူမီဦးဆောင်တဲ့အဖွဲ့က NSCN KNK ဆိုတဲ့အဖွဲ့ကိုဖွဲ့စည်းပြီးလှုပ်ရှားခဲ့တဲ့နောက်2021ခုနှစ်စက်တင်ဘာ10ရက်မှာအိန္ဒိယအစိုးရနဲ့ငြိမ်းချမ်းရေးယူလိုက်ပါတယ်အဲ့ဒီလိုပဲ2023ခုနှစ်ဇူလိုင်လမှာ MI နဲ့လန်ကြီးတို့ကို NSCN KY ရဲ့အဖွဲ့ကနေဥယုံအောင်ကထုတ်ပယ်ခဲ့ပြီးအဖွဲ့သစ်ထူထောင်မှုကိုဖျက်သိမ်းပြီးလက်နက်ချဖို့တတိပေးထုတ်ပြန်ခဲ့ပါတယ်။လက်ရှိမှာတော့ MI ဟာ NSCN KAM အဖွဲ့ကိုထူထောင်ပြီးနာဂလူမျိုးများလွတ်မြောက်ရေးအတွက်နာဂလက်နက်ကိုင်အဖွဲ့အနေနဲ့လှုပ်ရှားလျက်ရှိပါတယ်။အဲ့ဒီ MI ဦးဆောင်တဲ့ NSCN KAM နဲ့ဥယုံအောင်ဦးဆောင်တဲ့ NSCN KYA တို့အဖွဲ့ကြားတိုက်ပွဲတွေလည်းဖြစ်ပွားလေရှိပါတယ်။အခြားတစ်ဖက်မှာတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အမတ်တွေဖြစ်ခဲ့ပူးသူတွေနဲ့ NSCN K မှာထုတ်ပယ်ခံရတဲ့အောင်ဆိုင်တို့ဦးဆောင်ပြီးအရှိနာကအမျိုးသားအဖွဲ့စည်းအရှိနာကကာကွယ်ရေးတပ်မတော် ENNO ENDA ကို KIA အကူအညီနဲ့ဖွဲ့စည်းပြီးလှုပ်ရှားလျက်ရှိနေပါတယ်။